Bisa bato itu sulit dong naya kaji nih tuh kuah. Nengah doh ya itu mera. Itu sulit bunci cu. Itu sulit bunci nya. Nengah tuh kama sih ke nya. Itu sulit. Kedok kusle nya nih. Pipin di pama ni lah. Tuh tuh etero nya alang gumeng lawa lo si uswa. Itu seta bade. Inoaro cipi nih nih sandal nih. Ama kau mah nuta lo dok kusle ulamu kan cipa lo. Jino ni jin jigne cipa di. ปิสมะจิปิทองสุเลดออาศีเวปฐมะเนปิเมียนโลติเมคิงกะรอนางไฉวินจิฐานะเลศิ อุบลิติเยเนยาสินเยดุกุเลเนอาโกจิมะเตยาลุยูทาติสิกองสีติยะคุอะคาละกองโดยนางงายเป็ดปอติมะติมะลีเตติยุโกเปติจิมปะปิโลยาอาจูมันเตจูปาซงเลศิบาเดนางงายตะกามะเลละกองโดจิมปะปิโลเมเปลิมินตามุเนเปยาเมตามุเมสิไนยุอติมะมะปิไนบาจองอติเนทุโปยอสุลิจาบาเด ဘုလားတမေကလောင်ချောင်းရေကောင်းစီယူနိုက်တက်နေရှင်းစကယူရီတီကောင်းစီတွေမြန်မာအရေးအတွက်ချမှတ်ခဲ့တဲ့ရက်ရှူလီရှင်းကိုကန့်ကွက်သူရှိအတူတူကြကြတယ်လို့အာဆီယံအသဝန်တွင်လည်းစီကောင်းစီဒီဘွန်တဘောတူနေချက်900ကိုနှစ်နှစ်နီးပါးကြာသည့်ယနေ့အခြေအချက်ကွန်ထရယ်ဖော်ဆောင်ရွက်မှုမရှိသေးကြောင်းအာဆီယံအထူးတောင်အဖြစ်တာဝန်ယူနေသည့်အင်ဒိုနီးရှားနိုင်ငံခြားဝန်ကြီးကထောက်ပြပြောဆိုခဲ့သည်ဟုသိရပါတယ
authorizing a 2023 ตกติเดอะตั่วจอมโลนิวตาวนิวยีอะซูยานางงานแชร์วุ่นจีฐานะอะนิจิ ငွေငွေရေးဝန်ကြီးဌာနမှာဖြေကြားပေးဖို့ဖိတ်ခေါ်ပါတယ်ရေးစားပါတော့ပြည်တော်တို့တော်နာရကကြီးနှင့်တကွာအမျိုးသားညီညွတ်ရေးဆိုရာယာယီသမ္မတအကြီးဝန်ကြီးချုပ်နဲ့အစိုးရဖွဲ့ဝင်ဝန်ကြီးများဒုတိယဝန်ကြီးများလွှတ်တော်ကိုယ်စားလှယ်များနဲ့တက်ရောက်လာတဲ့ဧည့်သည်တော်များအားလုံးကိုရှေးဥစွာမင်္ဂလာပါလို့နှုတ်ဆက်တာပါတယ်ကျွန်တော်တော့ အမျိုးသားညီညွတ်ရေးဆိုရာနိုင်ငံရေးဝန်ကြီးဌာနရဲ့ဒုတိယဝန်ကြီးအမှုဆောင်အုပ်ဖြစ်ပါတယ်ကျွန်တော်အနေနဲ့ကတော့ချင်းပြည်နယ်မဲဆန္ဒနယ်အမှတ် ဆောင်ရွက်မဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးရင်ဒီအစိုးရတပ်ဖွဲ့လုံးရဲ့ဆောင်ရွက်မဲ့လုပ်ငန်းတွေတသားသတ္တဖြစ်အောင်ညှိနှုံးမှုရှိအောင်တခြားမဆောင်ရွက်ထားတာရှိပါတယ်အဲ့တော့အခုအချိန်မှာဆိုလို့ရှိရင်နိုင်ငံတိုင်းနဲ့ပတ်သက်တဲ့ဒီဖြူခါတွေလုပ်ငန်းတွေဟာအရင်ရခင်လုံးလက်ဆက်လုပ်ငန်းတွေမှာပဲအခြေခံပြီးတော့ဒါတွေကိုပဲကျွန်တော်တို့ပို့ဖို့ထိရောက်အောင်အကောင့်တွေပေ
ဒီလိုအပ်တဲ့နိုင်ငံငါးကနေပြီးတော့မရရှိနိုင်မဲ့အခွင့်အရေးတွေ
to NDAA local and national defense authorization act ပေါ့နော်အဲ့ဒီမှာထည့်သွင်းပြဋ္ဌာန်းနေခဲ့တဲ့ဒီစာတွေအဲနောက်တစ်ခုကဒီဒီအထက်လွတ်တော်နဲ့အောက်လွတ်တော်တတိယနေ့ပြီးတော့မှာအတည်ပြုလိုက်တဲ့မြန်မာနိုင်ငံအတွက်သတ်မှတ်ထားတဲ့ထောက်ပံ့ငွေပေါ့နော်ပမာဏတစ်ခုပေါ့ဒါကိုလည်း2023ဘဏ္ဍာရေးနှစ်အတွက်အမေရိကန်ဆိုးရအသုံးစရိတ်ခွဲဝေသတ်မှတ်ခြင်းဥပဒေအရပြဋ္ဌာန်းလိုက်တဲ့ကိစ္စမျိုးတွေဒါမျိုးတွေဆိုလို့ရှိရင်ဒါတည်သာတင်ရှားတဲ့တိုးတက်မှုဖြစ်ထွန်းမှုတွေအနေနဲ့တွေ့ရမှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့တက်ဆိုင်ရပေါ့နော်နိုင်ငံတချို့ရဲ့နိုင်ငံရေးဝင်ကြီးတွေတခြားအစိမ့်မြင့်တောင်းဝင်ရှိတဲ့လူတွေကကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရရဲ့ဝင်ကြီးတွေကိုတွေ့ဆုံတာတွေအားပေးတာတွေထောက်ခံမှုကိုပြသတာတွေကရှိခဲ့ပါတယ်။ဒါအဲ့ဒီလိုပဲကုလသမဂ္ဂလူမျိုးရေးကောင်စီအနေနဲ့လည်းစစောကလည်းကျွန်တော်တို့အစိုးတင်သွင်းခဲ့တယ်လို့ပေါ့နော်။ဒါကုလသမဂ္ဂလူမျိုးရေးကောင်စီအစိုးရချက်အမှတ်269ကိုဒါချမှတ်နေတဲ့ကိစ္စဆိုလို့ရှိရင်လည်း intermittent မှထူးခြားတဲ့ဒါမှတ်တမ်းတစ်ခုလို့ပြောလို့ရမှာဖြစ်ပါတယ်။အဲ့ဒီလိုချမှတ်တဲ့ခါမှာကျွန်တော်တို့ဗီဒီယိုအာနာသုံးပြီးပယ်ချခဲ့တာလုံးဝမရှိခဲ့ဘူး။ဆိုတော့အဲ့ဒီကိစ္စလည်းအတန်ထူးခြားပြီးတော့ဒါတိုးတက်ဖြစ်ထွန်းမှုလို့ပြောလို့ရပါတယ်။အဲ့ဒီလိုပဲကျွန်တော်တို့ကုလသမဂ္ဂအထူးကြီးလက်ကမှာပြီးခဲ့တဲ့ credentials committee အတူပြီးတော့မှာဒီအတမကြီးပေါ့နော်ဦးကျော်မိုးတို့ကိုဒါလက်ရှိနေရာမှာပဲဆက်လက်ထားရှိဖို့ဆုံးဖြတ်တဲ့ကိစ္စဆိုလို့ရှိရင်ဒါထူးခြားတဲ့ဖြစ်ပေါ်တိုးတက်မှုတစ်ခုလို့လည်းပြောလို့ရနိုင်ပါတယ်။အဲ့ဒီလိုပဲကျွန်တော်တို့ဒီနိုင်ငံကကြီးလက်ကန်ဒီအစည်းအဝေးတွေနှစ်ပတ်လည်ပုံမှန်အစည်းအဝေးစသဖြင့်ဒါဒီလိုအစည်းအဝေးတွေမှာလည်းကျွန်တော်တို့ချင်းကပ်ပြီးတဲ့အခါကျတော့တချို့အစည်းအဝေးတွေကိုတက်ရောက်နေတဲ့ကိစ္စမျိုးတွေပေါ့နော်အမျိုးသားညီညွတ်ရေးအစိုးရရဲ့ကိုယ်စားပြုပဋိပက္ခမျိုးကိုရရှိလာအောင်ပေါ့ဒီအစည်းအဝေးတွေကတစဉ်ကြိုးပမ်းဆောင်မှုတွေလည်းဆောင်ရွက်ခဲ့တာရှိပါတယ်ဒါတွေကလည်းဒီနှစ်မှာလည်းဆက်လက်ပြီးတော့ဆောင်ရွက်ဆောင်မှာဖြစ်ပါတယ်အဲ့တော့ဒီစစ်တပ်နဲ့စစ်တပ်ကကိုယ်စားပြုမှုကိုသူတို့ကြိုးစားနေတဲ့အခါမှာကျွန်တော်တို့အစိုးရရဲ့ကိုယ်စားပြုမှုလည်းထင်ထင်ရှားရှားရရှိအောင်ပို့ပြီးတော့ဒါဆက်လက်စူးစမ်းထားတာဖြစ်ပါဒီဆက်လက်စူးစမ်းနေတာလည်းဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့နှစ်ဒီမှာဆိုလို့ရှိရင်ဒါကုလသမဂ္ဂရဲ့လောက်ခံအဖွဲ့အစည်းတွေမှာလူခွင့်ရေးကောင်စီတို့ပြည်ပဆိုင်အလုံးသမားဖွဲ့ချုပ်တို့ကမ္ဘာ့ကျန်းမာရေးဖွဲ့စတဲ့ဒီလိုခြားတော့ပေါ့နော်အများကြီးရှိပါတယ်ဒီကုလသမဂ္ဂနဲ့ပတ်သက်တဲ့ညီလာခံတွေမှာဒါစစ်ကောင်စီကသူတို့ကိုယ်စားလှယ်တွေဆေးလုခွင့်မရခဲ့ဘူးသူတို့ဒီစီးပွားတွေကိုတက်ခွင့်မရခဲ့တဲ့ကိစ္စအနေနဲ့ဒါကျွန်တော်တို့ရဲ့ဒါဂျိုးပန်းဆောင်ရွက်နိုင်မှုရအောင်မြင်မှုတစ်ခုလို့လည်းပြောလို့ရနိုင်ပါတယ်။အဲအဲ့ဒီလိုပဲပေါ့နော်။ဥပမာဖြစ်ပြောရမယ်ဆိုလို့ချင်း US ASEAN Summit ပေါ်တည်တည်ဆွေးနွေးပွဲတွေဒါဥရောပသမဂ္ဂနဲ့ဒီ ASEAN ရဲ့တည်တည်ဆွေးနွေးပွဲဒီလိုဆွေးနွေးဆွေးနွေးပွဲနဲ့ပတ်သက်လို့ချင်းဒါဆက်ကောင်စီကသူတို့ပေါ့နော်။အခုတည်းလုံးဝတက်ခွင့်ပြရခဲ့တာဖြစ်ပါတယ်။အဲ့တော့ ASEAN ရဲ့တည်တည်ဆွေးနွေးပွဲတွေရောနောက်ကနိုင်ငံကြီးဝန်ကြီးဌာနနိုင်ငံကြီးဝန်ကြီးများရဲ့အစည်းအဝေးတွေမှာလည်းဒါစစ်ကောင်စီရဲ့ကိုယ်စားလှယ်တွေလုံးဝတက်ခွင့်မရခဲ့တာကိုတွေ့ရမှာဖြစ်ပါတယ်အာဆီယံကာကွယ်ရေးကြီးများစီရင်မှာလည်းဒါပြီးခဲ့တဲ့ဒီစစ်ကောင်စီရဲ့ကိုယ်စားလှယ်ကဟိုပေးပတ်တက်ခဲ့တာကိုလည်းဒါထူးထူးခြားခြားတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကထူးထူးခြားခြားကိစ္စအနေနဲ့ထပ်ပြီးတော့တင်ပြရမယ်ဆိုလို့ရှိရင်တော့ဒီ2022ခုနှစ်ဇူလိုင်လမှာဒီပုဂံမျိုးမှာပြုလုပ်ခဲ့တဲ့ Mekong Lanchan Cooperation Foreign Ministers Meeting 2022 on early civic ကိုဒါတရုတ်ရန်ကုန်ရဲ့ဝန်ကြီးတယောက်ခဲ့တယ်ဒါပဲလို့လဲဒီစက်တက်ကကောင်းဆောင်ကိုနေပြီးတော့တွားရောက်ပြီးတော့မတွေ့ဆုံခဲ့တာကဒါလည်းထူးခြားတဲ့ကိစ္စတစ်ခုဖြစ်ပါတယ်နောက်တစ်ခုကအခုထပ်ပြီးတော့ဘောနမဲခေါင်လန်ချန်ကို Operation Foreign Minister Meeting ကဆက်လုပ်ရမယ့်ကိစ္စအုံးဘောနော်ဒါစက်တက်ကလည်းတောင်းလို့ဖို့တောင်းဆိုတဲ့ကမှာတရုတ်နိုင်ငံကတောင်းလက်မခံတော့ဘဲနဲ့ထပ်ပြောချင်းပါဖို့သဘောမတူခဲ့ဘူးဆိုပြီးကျွန်တော်သိရပါတယ်ဒီလိုကိစ္စမျိုးဆိုလို့ရှိရင်ဒါဒါတည်းတပိုင်းကိစ္စမှာထူးခြားတဲ့ကိစ္စလို့ပြောလို့ရပါတယ်အဲဒါတနည်းအားဖြင့်ဆိုလို့ရှိရင်ဘနော့စစ်ကောင်စီကိုနိုင်ငံတကာရဲ့ဒီအရာမတွင်းတာအတိမတ်ပြပြတာကိုပုံမပြီးတော့ထင်ထင်ရှားရှားတွေ့လာရတဲ့တာရကတွေလို့လည်းပြောလို့ရပါတယ်အဲ့တော့ဒီလိုမျိုးကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အမျိုးသားညီညွတ်ရေးဆိုရရနိုင်ငံရေးကူညီဌာနအနေနဲ့သက်ဆိုင်ရာလွှတ်တော်များအစိုးရများနိုင်ငံတကာဖွဲ့စည်းများနဲ့ဆက်လက်ပြီးတော့ထိတွေ့ပြီးတော့ဆက်လက်ပြီးတော့ကျွန်တော်တို့ဂျိုးပန်းဆောင်နိုင်ဖို့နောက်ဆုံးပေါ့နော်ကျွန်တော်တို့လူချင်းလူကိုယ်တိုင်ကိုတွေ့ဆုံပြီးတဲ့အခါကျတော့ကျွန်တော်တို့တိုင်းထက်မဲ့ကိစ္စမျိုးကိုဆောင်နိုင်ဖို့ကိုလည်းစ조사နေတာတွေရှိပါတယ်အဲ့ဒီအတွက်ကိုလည်းကျွန်တော်တို့ကတချို့သက်ဆိုင်ရာအရေးကြီးတဲ့နိုင်ငံတွေမှာလည်းကိုယ်စားလှယ်ရုံများဖွင့်လက်ချင်းကိုယ်စားလှယ်များခန့်အပ်ခြင်းကိုလည်းဆောင်နိုင်နေတာတွေရှိပါတယ်အခုပါဒီ Czech Republic to UK to Norway ပြင်သစ် Australia Japan တောင်ကိုရီးယားနောက်ဆုံးအိန္ဒိယနဲ့အာဆီယံเนาะနောက်ဆုံးအမေရိကပြည်ထောင်စုကအစကျွန်တော်တို့ရုံးကနေဖွင့်လွှတ်တာတို့ကိုယ်စားလှယ်များခန့်အပ်တာတို့ဟို
ဆောင်ရွက်ထားတာရှိပါတယ်။ထပ်ပြီးတော့လည်းကျွန်တော်တို့ဒါရက်ပို့ပြီးတော့ကြည်ကြပြပြပေါ့နော်ကုစားပြုမှုကြီးနိုင်ငံကမှာရရှိအောင်ကုသလေမြတ်ခန့်အပ်နိုင်အောင်လည်းအကြိုးပန်းဆောင်ရွက်တော့မှာဖြစ်ပါတယ်။ကျွန်တော်ပြည်တော်စုတို့နိုင်ငံတကာကြီးနဲ့တကွာအမျိုးသားညီညွတ်ရေးဆိုရရာရေးတမနာရေးဝန်ကြီးချုပ်နဲ့အစိုးရဖွဲ့များအလှတော်ကုသလေမြတ်နဲ့တဲရောက်လာတဲ့အဲ့ဒါတော့များတူတူပြပိုင်းနေ
ဒီနေ့ကျွန်တော်တို့တကူကစီနဲ့တူပြီးစံနှုန်းတွေကိုလေးစားတဲ့နိုင်ငံတွေကတရားဓမ္မရေးနေစီးပွားရေးပန်းတာရေးရပိတ်စုရေးမှုတွေကိုဒါတစီပိတိစစ်ပေါ့နော်ပုံတရားအမျိုးမျိုးနဲ့ဒါဆောင်ရလာတာရှိပါတယ်ဒါတွေကိုလည်းတွေ့ရမှာဖြစ်ပါတယ်အဲ့တော့ အဲ့ဒီလိုပူးပေါင်းဆောင်မှုတွေရှိမှလည်းကျွန်တော်တို့အားလုံးကိုလွှမ်းခြုံပြီးတော့ဒီစစ်တပ်ပေါ်စစ်ကောင်စီဘက်မှလက်တွေ့အပြင်တက်ရောက်မှုအပေါ်မှာပြီးတော့အကြီးမားလာမှာဖြစ်ပါတယ်ဒီအမေရိကန်ပြည်ထောင်စုတို့ UK ကနေဒာ EU နဲ့ဆိုလို့ရှိရင်ကျွန်တော်တို့မြန်မာပြည်နဲ့တပေါင်းတို့ထုတ်လို့ရအောင်အမိုဂျီဘောဒါကိုအေးအေးယူနိုင်ခဲ့ခြင်းကတော့ထင်ရှားတဲ့အရေးကြီးတယ်အဲကျွန်တော်တို့တာရကတကူဖြစ်ပါတယ်အဲဒါပေမဲ့လို့လည်းကျွန်တော်နိုင်ငံမြန်မာဆက်လက်ပြီးတော့ဒါအေးအေးယူကိုကြံရှိနေပါသေးတယ်ဒီလိုကြံရှိတဲ့အတွက်ကျွန်တော်တို့ဆက်လက်ပြီးတော့အဲဂျိုးပန်းဆောင်ရွက်သွားမှာဖြစ်ပါတယ်အဲနောက်တစ်ခုအ
ပေးဆိုမှုတွေဥပမာလေးရင်းစီတို့ဘာတို့ကိုရေးရေးယူပေးဆိုနိုင်မှုကိစ္စတွေကိုလည်းကျွန်တော်တို့ဆက်လက်ကြိုးပမ်းဆောင်လေးရရှိပါတယ်။အလားတူပဲပေါ့နော်။ကျွန်တော်တို့ဒီဆေးဥစုကိုစစ်တပ်ကိုဒါအရေးယူနိုင်မဲ့စစ်တပ်ကဝင်ငွေရပါကြတဲ့ကိုပေးဆိုနိုင်မဲ့ကိစ္စတွေကိုလည်းကျွန်တော်တို့ကဆက်လက်ပြီးတော့ကြိုးပမ်းဆောင်ရဲတောင်းအားဖြစ်ပါတယ်။အဲ့တော့ဒီဆေးဥစုရေးယူတဲ့နေရာမှာတချ
ပြီးတော့ကျွန်တော်တို့ဖော်ထုတ်ပြီးတဲ့အခါမှာယေရှုဆောင်းနိုင်ဖို့လက်ကျိုးကျွန်တော်တို့ကြိုးစားလျှက်ရှိပါတယ်အဲ့တော့အခုလောလောဆယ်ကိုတည်ရှိနေပြီဖြစ်တဲ့ယေရှုဆောင်းမှုတွေမှာလည်းဒီနိုင်ငံတည်းကပါဝင်နိုင်ဖို့ပေါ့နော်ပို့ပြီးတော့ညှိနှိုင်းပြီးတော့ပူးပေါင်းနိုင်ဖို့တကူလည်းဆောင်ရွက်ရှိပါတယ်ဒါမှလည်းကျွန်တော်တို့ဒီယေရှုဆောင်းမှုတွေကကြည်ကြဲပြတ်ပြတ်ပြီးတော့ပုံမပြ
ွေညီလာခံကုလသမဂ္ဂအဖွဲ့အစည်းတွေကုလသမဂ္ဂလောက်ကံဒုက္ခဉ္စအာဆီယံအဲအဖွဲ့အစည်းနဲ့အာဆီယံတို့ယောဘသမဂ္ဂတို့တော့တခြားသောနိုင်ငံစုံအဖွဲ့အစည်းများအဒီအဖွဲ့အစည်းများကိုလည်းကျွန်တော်တို့ချင်းကပ်ဆောင်ဖို့ကအမြဲတမ်းရည်ကြီးတဲ့အကြောင်းဒါကိုလည်းကျွန်တော်တို့ဆက်လက်ပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်နောက်ဆက်တစ်ခုကတော့ကျွန်တော်တို့ဒီတော့လည်းအတွက်လိုအပ်တဲ့နိုင်ငံတကာအကူအညီတွေကိုရရှိလာနိုင်ဖို့ကြိုးစားတာဖြစ်ပါတယ်တော့ကျွန်တော်တို့မျိုးသားညီညွတ်ရေးဆိုရတဲ့တော်လိုင်းအရာစုတွေပေါ်မှာနိုင်ငံတကာရဲ့လက်တွေ့ကျတဲ့အကူအညီပေးမှုကကျွန်တော်တို့တော်လိုင်းအောင်မြင်မှုတက်ကိုလည်းအချက်ကျကျတဲ့အချင်းအရာတရားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ငွေကြေးအရာဤပညာပစ္စည်းပစ္စည်းအရလုပ်ပိုင်ခွင့်စသဖြင့်ဤလမ်းမျိုးစုံနဲ့ကျွန်တော်တို့အကူအညီပေးခြင်းကကျွန်တော်တို့တော်လိုင်းအရာစုတွေအများကြီးအထောက်အကူမဖြစ်တဲ့အကြောင်းဒီအကူအညီများစနစ်တကျရရှိတဲ့ကိုလည်းဒါဟိုကျွန်တော်တို့စနစ်တကျဆောင်ရွက်လျက်ရှိပါတယ်အထူးသဖြင့်အမေရိကန်ပြည်ထောင်စုနဲ့တခြားသောအကူအညီပေးနိုင်မဲ့အဖွဲ့အစည်းတွေဘောနောနိုင်ငံတွေအဲဒါတွေကိုချင်းကပ်တဲ့အခါမှာကျွန်တော်တို့နိုင်ငံရဲ့အကူအညီဌာနတစ်ခုနဲ့မကပဲပေါ့လေတခြားသောဝန်ကြီးဌာနများနဲ့လည်းဒါပူးပေါင်းပြီးညှိနှိုင်းပြီးတော့ဆောင်ရွက်လျက်ရှိပါတယ်အဲလူသနစ်စာနာမှုအကူအညီနဲ့ဝန်ဆောင်မှုလုပ်ငန်းတွေပေါ့နော်ဒီ public services တွေပေးရတဲ့ကိစ္စပဲဖြစ်ဖြစ်ဒေသနာအုပ်ချုပ်မှုဆိုင်ရာအကူအညီများနဲ့ပတ်သက်လို့ပဲဖြစ်ဖြစ်လုံခြုံရေးကဏ္ဍပြည်နယ်ပြင်ဆင်မှုလုံခြုံရေးအင်အားစုများစီမံခန့်ခွဲမှုလည်းနေကတဲ့ဖွံ့ဖြိုးနဲ့ပြည့်ခဲ့ရဲ့ကြာဆဲဆန်ဒီပညာများစောင့်ကြည့်လေ့လာမှုနဲ့ညှိနှိုင်းထိန်းသိမ်းမှုဆိုင်ရာဒီပညာနာအကူအညီများဒုက္ခသည်များတရားစခွင့်နေရာတို့များပြည်နယ်နေရာချထားရေးနဲ့နောက်ဆုံးပိုင်းရှင်းလေးနဲ့ပတ်သက်တဲ့ဒီဤပညာမှာစသဖြင့်အခုလက်တလောနဲ့ဒီတော်လိုင်းအလွန်ကာလကျွန်တော်တို့လိုအပ်မဲ့
ကျွန်တော်တို့လိုအပ်မဲ့အကူအညီတွေနဲ့ပတ်သက်ပြီးကျွန်တော်တို့စနစ်တရားအစီအမံနေတဲ့ပြင်ဆင်နေတာဖြစ်သလိုဒီအကူအညီတွေကိုစနစ်တရားရရှိနိုင်ဖို့အတွက်ကိုလည်းအကြံစောင့်ရတဲ့ရှိပါတယ်အဲ့ဒီလိုကြိုးပမ်းဆောင်ရွက်တဲ့ကာဘာလဲအင်တာနက်ရှင်နယ်အေ့ဒ်ကိုအော်ဒီနေးရှင်းကော်မရှင်ပေါ်နိုင်ငံတကာအကူအညီများတာညီနိုင်ပူးပေါင်းဆောင်ရွက်ရေးကော်မရှင်တရားအဖွဲ့အစည်းပြီးတော့အဲ့ဒီ
ဒီနိုင်ငံတကာအရေးအနက်ပတ်သက်ပြီးတော့ခြားသောဝန်ကြီးဌာနများနဲ့လည်းညှိနှိုင်းပြီးတော့နောက်ဆုံးတည်င်းစကားကအစပေါ့လေကျွန်တော်တို့ရဲ့အကူအညီများနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ညှိနှိုင်းပြီးတော့ဆက်လက်ပြီးတော့လည်းဆောင်ရွက်သွားမှာဖြစ်ပါတယ်။နောက်တစ်ခါကျတော့ကျွန်တော်တို့ဒီမြန်မာအရေးကိုဆောင်ရွက်တဲ့နိုင်ငံတွေကြားထဲမှာပူးပေါင်းဆောင်ရွက်မှုတွေပုံမူရရှိလာဖို့ကြိုးစားရတဲ့ကိစ္
ဘုံတော်ဘောရာများချက်ရရှိနိုင်ပုဂ္ဂိုလ်တို့စူးစမ်းဆောင်ရတော့မှာဖြစ်ပါတယ်အဲ့တော့အခုဆိုရင်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့စွတ်ချက်နှစ်ချက်ချက်ကိုလည်းရှိတာပြီးဖြစ်တဲ့အကြောင်းဒီဘက်မှာမူတည်ပြီးတော့ခြေခံပြီးတော့ဘုံတော်ဘောရာတွေရရှိနိုင်ဖို့တက်ကိုလည်းဆက်လက်ပြီးတော့စူးစမ်းဆောင်ရတော့ရှိပါတယ်အဲ့ဒါထူးထူးပြီးတော့ဒီနိုင်ငံကြီးတွေရဲ့ဒီဒေတာတွင်းဆိုင်အားပ
เราดีลูกผมตัวบ่อดีกว่าเลยเลยไปกองเทพโอนะบุสรุปสิ่งจันทร์เราเรียกไม่สวยในงานนี้แค่ขนาดไม่ได้ยึดจุดเด็ดจังอะไรในงานนี้เนี่ยนี่นั่นสวยหนึ่งหัวกับปูบุพิอสามตัวบุลูกอับอะไรอะไรเราเนี่ยจันทร์เราพอเนาะพิวตัวบ่อพอเนาะชิจันทร์เราเรียกกู้ไปตัวบ่อรัสแสนดาริชิการบุรีบุมาชิการพิวอปูบังสามตัวบุสิบอะไรน้องส่งนี่เนี่ยพิวอเมสุรุสินอ๋อจันทร์เรา ทีมยามาเนี่ยไม่สวยในงานนี้นะที่ด้วยสามปีจบจันทร์รู้เย่ยี่เรื่องมาสิจะเอ้ยอาสุอัติกิดีเนี่ยแหละยี่นายสามยี่นายปีเดียกจะรอจันทร์รู้ไอ้รู้ว่าจันทร์รู้ปูปองปีจบยี่นายสี่คนมีอาปนะจวนอันพวกกิสกิสตาเรียกเลยเสร็จแล้วปีจบสามวันต่อมาพิบานเนี่ยไอ้รู้สามคนรู้ว่าแต่ยันยารีกูเลยจันทร์รู้บ้านไม่เอ้ยอาสุอัติดีจ้าเลยมาเสร็จแล้วยี่นายปีจบพอทุกปีจบอัติยาสุ่มพี่อ๋อจูบแบนสามวันต่อมาพิบานเนี่ย พี่น้องทุกท่านนะจ๊ะยินดีด้วยกับมิวดานยินดีด้วยสวัสดีอาจารย์ธรรมรายกุญแจจงเดชสวัสดิ์ความมุ่งจิมยาทุกอย่างกุญแจมีอ่าทุกท่านก็จะเล่นมาในที่เดียวนั่นแหละที่เอเดอร์ของมิวดานขณะจันทร์นี้เนี่ยก็เราชิมพินเนเมสันนั่นแหละแม่กูมาอ่ามิวดานทุกท่านก็จะเล่นอุลามินเทนในกันยังกุญแจนะเยลสีในกันงานนั้นแต่ทำไมยิ่งสายสุดต่อสองมือดีเนี่ยเชื่อเสียงสายต่อไปลงงานจะมีอันเป็นตัวพี่อ๋อจันทร์พิจารณาพิบาร์เนี่ยอารมณ์กู